Okay အဲ့ဒါဆိုကျွန်တော်ဒီနေ့ brainstorm နဲ့တကားကိုတင်မယ်ဒီ project ကို cancel ပြန်ထည့်မယ်ဒီ project ကိုအသစ်ပြန်ထည့်မယ်ဆိုဘာနဲ့ရမလဲ reset yes ပေါ့နော်သာမန်ကြီး reset yes ချလိုက်တယ်ပေါ့နော် reset ချပြီးတော့ကျွန်တော်ကဖုံးစံအတိုင်းပဲ custom make သွားမယ် unit setup ကိုသွားမယ်ပေါ့နော်အဲဒီကတော့ကျွန်တော် matrix နဲ့သုံးလိုက်ရတယ် plm နဲ့သုံးလိုက်ရဒါပေမဲ့ကျွန်တော် project က plm နဲ့ဆက်ရမှာပြလမနဲ့ဆရာ project ဆိုကျွန်တော်ပြလမပဲသုံးမှာပေါ့နော်ဒါပေမဲ့ anyway ပေါ့ matrix နဲ့သုံးမယ်ဆိုရရ matrix နဲ့ကိုသုံးလိုက်ပူကြဖြစ်တော့အဲအဲ့ဆိုရင်ကျွန်တော်တို့ matrix နဲ့သုံးတဲ့ဒဝင်းတို့ကိုပြလမ project မှာထည့်ပြန်ထည့်ရမယ်ဒီပေါ့အဲ့ဒါလည်းကောင်းတာပဲအဲ့ဆို matrix နဲ့ယူလိုက်မယ် matrix နဲ့ယူပြီးတော့ကျွန်တော်ကဘာစနစ်နဲ့ဆင်းမယ်ဆိုတော့မီလီမီတာနဲ့ဆင်းမယ်စနေ unit set တဲ့ကိုသွားမယ်သွားပြီးတော့ဒီမှာကျွန်တော်တို့ကမီလီမီတာနဲ့ယူထားတယ်ဆိုတော့ဒီဘက်ချက်မှာဘာယူရမလဲဆိုတော့မီလီမီတာပြန်ယူရမယ်ပြီးရင်ကျွန်တော် original 0ထားပါတော့เนาะအဲ့ဒါဆိုရင်ကျွန်တော်တို့ကဒီ unit တွေအားလုံးထိုင်ယူသားပြီးဆိုရင် okay နေမယ် okay နေမယ် okay နေပြီးရင်ကျွန်တော်က front view မှာကျွန်တော်ဆက်မယ်ပေါ့နော်ဒီမှာ front view ပြီးတော့ top view မှာဆွဲရတယ် front view မှာဆွဲရတယ်ကျွန်တော်ဒါပေမဲ့ကျွန်တော်က top view ထဲစာရင်ကျွန်တော် front view ကိုအားသင့်တယ်ပေါ့နော် passive မှာလည်းဆွဲရတယ်အဲ autocad မှာဆိုတော့ဘာမှဆွဲရဲဆိုတော့ autocad မှာဆိုတော့ top view မှာဆွဲတာအကယ် autocad ထဲမှာဆွဲရတူကြီးရှိရင်တော့ top view မှာယူဆွဲပါတော့ကျွန်တော်တို့ top view ကိုယူဆွဲလိုက်ရ front view ဆွဲကျွန်တော်တို့ front view အသက်နဲ့ top view ဆိုရင်တန်ပြီးတော့ထောင်နေရအောင်ပါပေါ့အဲ့တော့ကျွန်တော်က3အတွက်ပုံပြီးတော့ကြည့်လို့ဆင်ပြအောင်ကျွန်တော် front view ယူလိုက်မယ်ပြီးပြီးတော့ maximize ချက်ဒါဆိုရင်ကျွန်တော်တို့ maximize ချက်ပြီးသားပြီပေါ့နော်ပြီးသွားရင်လောကထောင်အဲ့တော့ကျွန်တော်တို့ကလေတခုစဉ်းစားကြရရှိတယ်ပေါ့နော်ဘာလဲဆိုတော့အဲ့3 image တကားမှာတကားတွေဘင်းပေါက်မှာပါမဲ့ item ကြီးရှိရပါတော့အဲ့ပါမဲ့ item လေးကကျွန်တော်တို့က basic အခြေခံလေးပဲစတင်ပါပါတော့အဲ့ basic အခြေခံလေးကစသွားမယ်အခု load ဆွဲတဲ့ model ကကျွန်တော်လုပ်ဖို့ဒီပါတော့လုပ်ဖို့ဒီဆိုတော့အကျဉ်းနဲ့ခဏပြန်အကျဉ်းအဲ့တကားလေးကိုအခြေခံတော့တရားနားလိုက်ပြီးဆိုမှ height ပို့လीပါတော့ height ပို့လीဆိုတော့အချောတွေစဆွဲ load ကျွန်တော်တို့က autocad မှာဆွဲတဲ့နည်းစနစ်လေးစဉ်းအဲ့ဒါလုပ်ဖို့ဒီပါတော့အဲ့တော့ကျွန်တော်ကဘယ်လိုစစေရမလဲဆိုတော့အရင်ဆုံးကျွန်တော် shortcut ကိုစဉ်းစားမယ်ပေါ့နော်တခါတည်းရဲ့ height ရဲ့စားဒီမှာ ribbon နဲ့မတူတဲ့ချက်ကတော့ ribbon ကစွဲနေလို့ဆဲသွားလိုက်ပြီးတော့မှ parameter နဲ့အတိုင်းအတာကစားလို့ရတယ်ဒီမှာတော့အဲ့လိုမရဘူးတခါတည်းဆွဲရရနေပြီးစပြီးတော့မဟုတ်နေအတိုင်းအတာကိုတခါတည်းဆက်ထည့်ပေါ့နော်အဲ့တော့ကျွန်တော်ကတခါတည်းချက်ဖွင့်စဲမယ်တခါတည်းချက်ဖွင့်ဆိုတခါ width ကဘယ်လောက်ရှိလဲ width ကဘယ်လောက်ရှိဆို3မီ2လက်မလောက်ရှိနေတယ်တွေ့နော်ဟုတ်တယ်နော်အဲ့တော့ကြီးပောင်ကတော့ဒီမှာကတော့ကြီးပောင်စရမယ်အဲ့ဒါကျွန်တော် negative pin ရပါလာမယ်ဆိုတော့ကြီးပောင်တစ်ခုလာဟုတ်ပြီနော်အဲ့ဒီနားလိုက်တာ negative ကပါလာမယ်ဆိုတော့တကားသားလာမယ်ပေါ့နော်တကားသားလာမယ်တကားသားကကျွန်တော် round ဆုံး very busy ဆိုတကားသားကိုပန်နယ်တစ်ပြားစာအပြည့်ပဲတောင်းသွားလိုက်မယ်ပေါ့နော်အဲ့ negative အဲ့ဆိုရင်တစ်ချက်ရှိမယ်နှစ်ချက်ရှိမယ် negative 3ကတော့ဘာရှိမလဲ hint ရှိမယ် hint ဆိုတာဘာလဲဆိုတော့ပတ်တာပေါ့နော် negative 3က100ဆိုတာဘာလဲလက်ခံရှိမယ် item အားဖြင့်ကျွန်တော် item 4မျိုးတော့ရှိမှာပေါ့နော်ရက်ဆိုတော့item 4မျိုးလောက်ရှိမှာဆိုတော့အရင်ဆုံးကျွန်တော်တို့ကဘာစစဲမလဲကြီးပောင်စစဲမလဲကြီးပောင်ကကျွန်တော် autocad မှာဆိုရင်ကြီးပောင်ဒီလို plan နေနဲ့တိမဆိုဒီမျိုးဆက်ခဲ့တာဟုတ်တယ်နော်ဒီမျိုးဆက်ခဲ့တာရက်စုံနော်ဒီမှာချက်ကလေးပါတယ်ဒါပေမဲ့အခုလက်ရှိအထဲမှာတော့ကျွန်တော်ဒီဒီပိုင်းမတင်သေးဘူးဆိုတော့ကျွန်တော်ဒီဘာစဲဆိုလေးတော့ဒီမျိုးချက်ကလေးနဲ့မဆက်တော့ဘူးကြီးပောင်ကဒီလို၄00လုံးနဲ့ပဲဆက်လိုက်ဟုတ်ပြီနော် plan နေနဲ့ဆက်မယ်ဆိုရင်ကြီးပောင်ဒီလေးမှာပါလာမယ်တကားလာမယ်ဒီလေးမှာကျွန်တော်ပါလာမယ်ကြီးပောင်လာမယ်ဒီမှာတော့ကျွန်တော် handle ဖြစ်နိုင်ရောနော်ဒီမှာလဲ handle ရှိမယ်ဒီမှာလဲ handle ရှိမယ်ဒီမှာတော့ပတ်တာရှိနေတယ်ပေါ့နော်ရေဆိုတော့ sorry ပတ်တာအထဲမှာရှိနေတယ်ပေါ့နော်အဲ့ဒီနားလေလားအဲ့ဒီနားလေလားအဲ့တော့ကျွန်တော်တော့စေကျွန်တော်ပတ်တာနဲ့ and handle နှစ်ခုတော့ကျွန်တော်တော့စေမဆဲသေးဘူးကျွန်တော်ဆဲမယ်ဒီနေ့ item ကနှစ်ခုပဲရှိရယ်တစ်ခုကဘာလဲဆိုတော့ socket ကနောက်တစ်ခုကဘာလဲဆိုတော့တကားရယ်ဟုတ်ပြီနော်အဲ့တော့အဲ့နှစ်ခုဆွဲလို့ရပါပြီဆိုရင်ဒီနေ့အချိန်ရသွားပြီဆိုရင်လက်နဲ့ညာရင်ဒီလေးလိုက်အဲ့တော့ကျွန်တော်တကားဝင်စဆဲမယ်စဒီခုကကျွန်တော်က elevation view မှာဆဲတာ front view ဆိုတာ elevation view မှာ elevation view မှာဆိုဒီလိုမြင်ရမယ်ဒါဆိုကြီးကောင်ဒါ sorry ဒါဆိုပါလေကြီးပါအောင်ဟုတ်ပြီနော်ကြီးပါအောင်မှာအောက်မှာကျွန်တော်ခြေစောမပါဘူးနောက်တစ်ချက်ဆဲမယ်နောက်တစ်ချက်ကပါလေတကားသားဟုတ်တယ်နော်အဲ့တော့ item တစ်ခုဆဲမယ် item တစ်ခုဆဲမယ်အဲ့တော့တကားကိုဆဲမယ်ဆိုရင်တော့ကျွန်တော်ကဘာယူရလဲဆိုတော့ create ကိုသွားတယ် geometry ကိုသွားတယ်နောက်တစ်ခုကဘယ်ကိုသွားလဲ shape ကိုသွားတယ် rectangle ကိုယူရတယ်အော်ဒဂန်နဲ့3 image နဲ့ကြာတော့3 image မှာကြာတော့အရင်ဆွဲတယ်ဆွဲမှတ်ပြင်အဲ့ဒါပို့ပြီးတော့ဆင်ပြေအဲ့တော့3 image ထဲမှာကျွန်တော်ကအရင်ဆွဲလိုက်တယ်အတိုင်းတော့ရှိနေတာရှိပါတော့ပြီးတော့မှကျွန်တော် value သွားလဲဆိုတော့ modify ကိုသွားတယ်ဒါဆက်ကြည့်အောင်3 image နဲ့ ribbon နဲ့ဘယ်ရောက်ပို့လဲ
တို့လေဟောအဲ့တော့ယင်ကိုယင်တော့ကိုကျောင်းသားကြီးကသူဘီသူမြေကခန္ဓာကြီးတို့ကိုအော်နေကြတယ်အဲ့မတော့သူမြေကလွေတာမဟုတ်ကိုနည်းနည်းပဲသင်ကြတာနော်နည်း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 အင်္ဂါလိုခိုင်းလို့တကယ်တကယ်တရားလုံးတစ်ကျင်ကိုထိုင်သင်လိုက်ရင်လွချောင်းကြရပြီလားကြောင်ပါလေလားဝိတ်ကိုတစ်ထောင်ပဲထည့်ရလားဟုတ်တယ်ကျမဝိတ်တစ်ထောင်ဟဲ့ကူမဟဲ့ကူကုသိုလ်ရင်းသူကမပြောဘဲနေလို့မထည့်ရသေးဘူးဟိုက်ကခုနှစ်ပြီဆိုခုနှစ်သုံးနီး21 2100လောက်ရှိမယ်သူရှင်းတာပဲဆိုတော့1150ဟုတ်တယ်ဆိုတော့ကိုယ်စမ်းလို့ပြီးသားရာအော်အေးဆိုရပြီးနေဝါထောင်းလိုက်တာနော်အဲ့ဒါဆိုရင်ကျွန်တော်တို့ high lens ကအရှိယဘယ်လောက်ရှိတယ်ဆိုတော့အရှိယအားလုံးဘယ်လောက်ရှိလဲ3,321 2,150ရှိမှာပေါ့နော်အန္တာခောက်ချလိုက်ဒါဆိုရင်ကျွန်တော်တို့ရဲ့တီးပောင်ရဲ့အရှိနဲ့ဝင်နေရပြီပေါ့နော်တခါလေကျွန်တော်တို့ပေါ့နော်အဲဒုတခါလေတင်လိုက်မြောပေါ့နော်တီးပောင်ဆိုလို့ရှိရင်တီးပောင်မှာကျွန်တော်ဘာမပေါ့လို့ဆိုဒီဘက်အောက်ကတည်းမပေါ့ဘူးပြောချင်ရင်တော့ဘာလို့ရမလဲဆိုဒီလိုဖိန်ခွေပေးရမယ်အဲ့ဒီကလေးရဖြစ်လားရက်စုံနော်အဲ့တော့အဲ့လိုမျိုးဖြစ်အောင်ကျွန်တော်ကဘယ်လိုလုပ်ရမလဲဆိုတော့အခုလက်ရှိကျွန်တော်ကဘာမျိုးစားဖြစ်နေလဲ rectangle အမျိုးစားဖြစ်တယ်ပေါ့နော်အဲ့ဒီ rectangle အမျိုးစားကိုကျွန်တော်ကဘာလုပ်ရမလဲဆိုတော့အဲ့ဒီဖြတ်တာကြီးတောက်တာကြီးထွေးတာကြီးလုပ်ဖို့လုပ်ရမှာပေါ့နော်လုပ်ရမယ်ဆိုတော့အဲ့ဒီ modifier list ကိုကျွန်တော်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ကျွန်တော်တို့အဲ့ဒီကနေပြီးတော့ဘာယူရမလဲဆိုတော့ edit supply ပေါ့နော် edit supply ကိုဒီထဲကနေပြီးတော့ modifier list ကိုချက်နှိပ်မယ်ချက်နှိပ်ပြီးတော့ e ကိုနှိပ်ဒီနည်းလေးပြီးဆိုရင် inner pattern ကြီးကြာလာတယ်အဲ့ဒီမှာ edit supply ကိုကျွန်တော်ယူမယ် edit supply ကိုယူလိုက်ပါတော့အဲ့ဒါဆိုရင် modify နဲ့မှာ rectangle ရဲ့အပေါ်မှာနောက်တဲ့ layer တစ်ခုရှိတယ်အဲ့ layer ကဘာလဲဆိုတော့ edit supply ပေါ့နော်အဲ့ဒါဆိုတော့ကျွန်တော် edit supply လည်းမယ် edit supply မယူဘဲနဲ့ right click comma to edit a ပဲ edit a ပဲဒီမှာ comma to edit a ပဲ supply ပြောင်းလို့ရတယ်ဒါမဲ့ကျွန်တော်ကတော့အဲ့ဒါကိုတခါတည်းဒီ edit a ပဲ supply ပြောင်းဖို့ပေါ့နော်မပြောင်းဆိုတဲ့အဓိပ္ပာယ်ကကျွန်တော်ဒီကောင်လေးကိုအချိန်မီမသုံးညင်တော့ဘူးဆိုရင်ဒီအပေါ်ကနေပြီးတော့ supply ကို remove နဲ့ဖြတ်လိုက်ရင်ဗာကျန်ခဲ့တယ် rectangle သတိကျန်ခဲ့တယ်အဲအကြောင်းကိုကျွန်တော် copy ပွားလိုက်မယ်ပေါ့နော် copy ပွားပြီးတော့သူ့ကိုကျွန်တော် right click comma to edit ပဲ supply ပြောင်းလို့ရတယ်ပြောင်းလိုက်ရင်သူကအသေးဖြစ်သွားတယ်ရက်စုံတော့အဲ့ဒီမှာကျွန်တော်တခုခုကိုကျွန်တော်တို့ကတက်တယ်တောက်တယ်လှည့်တယ်လွတ်လိုက်ပြီဆိုလိုလို့ဆိုချင်ဒီကိုတိုင်းမဲ့ rectangle တင်ရဖို့အတွက်ကမလိုက်ဘူးတော့ပြမတော့ပေါ့လားအဲ့ကြောင့်မို့ကျွန်တော်က object တစ်ခုပေါ့နော် right click comma to edit ပဲ supply မပြောင်းပေါ့နော်ကျွန်တော် modify လုပ်နေ냐ကဘယ်လိုမပြောင်းနောက်ဆုံးပြီးသွားရင်နောက်ဆုံးပြီးသွားရင်ပြင်ချင်မရှိတော့ဘူးဆိုလို့ရှိရင်ပြောင်းလိုက်ဟုတ်ပြီနော်လက်ရှိကျွန်တော်တို့ modeling စိတ်မှာတော့မပြောင်းတော့မပြောင်းရင်ဘာဖြစ်လဲဆိုတော့ကျွန်တော် model လောက်ရတာနည်းပို့ပြီးတော့မြင်တော့အဆင်ပြေတာပေါ့နော်ကျွန်တော် model လောက်တဲ့ခါမှာ model လောက်တဲ့ခါမှာကျင်းတာတည်တာလောက်တာပြတာနည်းနည်းပို့လဲပြီးပို့မြင်တယ်ပေါ့နော် copy ကူရတယ်ပို့လဲအဲ့ကြောင့်မို့ကျွန်တော်က comma to edit ပဲ supply မပြောင်းဘူးပေါ့နော်မပြောင်းမင်းနဲ့ modify list ညာနေပါလေဆိုတော့ edit supply ဆိုပြီးတော့ကျွန်တော်ညိုက်တယ်ပေါ့နော် edit clear ဖြစ်လား edit supply ပြီးသွားရင်ကျွန်တော်တို့ရဲ့မဖြစ်မနေရေးဆုံးအချက်တစ်ချက်ရှိတယ်အားလေးတော့ကြာမှတ်တာအဲ့ edit supply ကိုပြင်ကြရင်ကျွန်တော်၃မျိုးရှိတယ်တစ်ခုကဘာတက်နောက်တစ်ခုက segment နောက်ဆုံးတစ်ခုကဘာလဲ supply ၃မျိုးရှိတယ်ပေါ့နော်အဲ့တော့အဲ့ဒီကျွန်တော်က edit ပဲ supply ယူတတ်ပြီဆိုလို့ရှိရင်ကျွန်တော်ဘာယူရမလဲဆိုတော့ edit ပဲ supply မှာအဓိက၃မျိုးရှိတယ်ဘာတက်ကဲဒီကမန်ရဲ့ supply ရဲ့သုံးမျိုးရှိတယ်နော်။အားလိုက်ပြီးဆိုရင်ကျွန်တော်ရှင်းတက်အောင်အဲ့တော့ကျွန်တော်ကသူ့ကိုဘာလုပ်ရမလဲဆိုတော့ဘာလုပ်ရမလဲဆိုတော့အဲ့ဒီ supply ယူသွားရင်နံပါတ်လောမယ့်ချက်ကအရေးဆုံးချက်ကဘာတက်ကိုယူလိုက်။ယူပြီးတော့အကုန်လုံး select ပေးလိုက်။ဟုတ်ပြီနော်။ select ပေးလိုက်ရင်ဒီမှာအစင်းအောင်ခွင်းလေးရှိတယ်ပေါ့နော်။အဲ့ဒါလေးကို visa လို့ခေါ်တယ်။စလုံးပေါင်းတော့ဒီမှာရှိတယ်။စလုံးပေါင်း right click လိုက်ပြီးဆိုရင်ဒီပုံမှာ visa visa လို့ခေါ်မလား visa လို့ခေါ်မလားပေါ့နော်။ကိုကြက်တလို့ခေါ်လို့ရတယ် visa ရှိတယ်ပေါ့နော်။ဒီ body မှာ right click ကျွန်တော်ဒီအပေါ်မှာ visa ဆိုပြီးတော့ရှိရပါတော့ visa
အဲ့ဒီမှာရှိတဲ့အဆင်းရောင်လေးကိုဘယ်လိုခေါ်လဲဆိုတော့ဗီဇာလို့ခေါ်တယ်။ဟုတ်ပြီနော်။ဗီဇာတော့မှသူကဘာဗီဇာယူကြလဲ။ယူဗီဇာမဟုတ်ဘူး။ဗီဇာကွန်နာယူကြတယ်။အဲ့ဒီကလေးရဖြစ်လား။အဲ့တော့ဒီမှာနေနေတဲ့ဟာလေးကတော့ကျွန်တော်ဗာလဲဘတ်ဒက်။နေနေတဲ့ဟာလေးကဘတ်ဒက်အစိမ့်နေတဲ့ကောင်လေးကိုဘယ်လိုခေါ်လဲ။ဗီဇာလို့ခေါ်တယ်နော်။ပို့ချောက်သုံးမှုနဲ့လူတွေသိတယ်ပေါ့နော်။ Okay အဲ့ဒါဆိုဆက်ရအောင်။ကျွန်တော်အကုန်လုံးကိုဆက်ချင်းပေးပြီးသွားရင်ဘာလို့ရမလဲဆိုတော့ right click ရေးဆုံးချက်ကပြီးဘာယူရမလဲဆိုတော့ဗီဇာကွန်နာရှိတယ်။ဗီဇာရှိတယ်။ကျွန်တော်ကအခုကဘာယူရဆိုတော့ download ကျင်တာ download ကျင်တဲ့အတွက်ကျွန်တော်ကဘာယူရမလဲ corner ယူပြရမယ်အကွေးအကွေးကြီးပိုင်းတော့ corner ယူပြလို့မရအောင်အကွေးကြီးပိုင်း corner ယူပြရင်မကွေးတော့ဘူး download ဖြစ်သွားမယ်အခုကကျွန်တော်က download ကျင်တာဆိုတော့အကုန်လုံးကို select ပြီးဘာယူရမလဲ corner ယူပြီးအဲ့ဒါဆိုရင်ဒီမှာရှိတဲ့အပြာရောင်ဗီဇာလေးပျောက်သွားပြီနော်ဗီဇာလေးပျောက်သွားလဲဆိုတော့ဗီဇာလေးပျောက်သွားတယ်အဲ့ဒီနေရာနေအဲ့ဒီ supply ယူပြီးရတယ်ကျွန်တော်ဘာလို့ပြရမလဲအဲ့ဒီ supply ယူပြီးရတယ်တခြားဘာမှမစဉ်းစားဘူး account လေးက step by step ပဲ budget တွေကို select ပေးပြီးတော့ corner ယူပေးတာနော်အဝိုင်းနေရှိလို့ရှိရင်တော့ခြံထားပေါ့နော်ဝိုင်းမရှိဘူးဆိုတော့ကျွန်တော်ဘာယူပြရမလဲ corner ယူပေးအဲ့ဒါဆိုဘာလေးပြောက်သွားလဲ visa လေးပြောက်သွားအဲ့တော့ကျွန်တော်က visa corner ပြီးသွားပြီဆိုရင်ကျွန်တော်စဉ်းစားမှာပေါ့နော်အောက်မှာကျွန်တော်ခြေကျော်မရှိဘူးဟုတ်တယ်နော်ခြေကျော်မထားဘူးထိုင်လည်းရတယ်မထိုင်လည်းရတယ်ဒါပေမဲ့လောဆယ်ကျွန်တော်မထားခြင်းအဲ့တော့မထားချင်ဘူးဆိုခြေကျော်ဖြစ်ရမယ်ပေါ့နော်ခြေကျော်ဖြစ်ကင်လေးမှာအဲ့ဒီ supply မှာရှိဟာလीရှင်းပြပေးမှာပေါ့နော်အဲ့ဒီ supply ကိုကျွန်တော်ထိချနိုင်ရင်၃မျိုးရှိတယ်နံပါတ်၁က budget budget ဆိုဒီမှာစရိယဗနဇက်ပြမယ်50%ပြမယ်နော်ဒီနော် budget ဆိုရင်စရိယဗနဇက်လေဒီလိုမျိုးမှာလည်း50လို့ပြမယ်အောက်မှာလည်း50လို့ပြမယ်နောက် secondment ဆိုရင်ဘာလို့ပြောလဲဆိုငင်းချောင်းနဲ့အဆက်20တိဖြစ်သွားတယ် secondment ဆိုရင်ငင်းချောင်းနဲ့အဆက်20ဖြစ်သွားတယ်ရက်စုံတော့supply ဆိုလို့ရှိရင်ကျွန်တော်ကဒီမှာမြင်းဖြောင်ကြီးလုံးဝအဖြောင်ကြီးတိုင်းဖြစ်သွားတယ်ပေါ့နော် supply ဆိုရင်အဖြောင်ကြီးတိုင်းဖြစ်သွားတယ်အဲ့တော့ကျွန်တော်ဒီအဲ့ဒီ supply မှာ၃မျိုးရှိတယ် budget ကဲ ticketment ကဲ supply ရဲ့ဒီမှာ budget ယူလိုက်ရင်ဒီအောက်မှာလည်း budget ယူပြီးသားဒီဘက်ချမ်းမှာလည်း budget ပြီးတယ် ticketment ကိုယူလိုက်ရင်အဲ့တော့ supply ဆိုရင်ကျွန်တော်တို့ကဘာလဲဆိုဒီမှာ supply လို့ပြမယ်ဒီဘက်ဘေးမှာလည်း sorry ticketment ဆိုရင်ဒီမှာ ticketment လို့ပြမယ်ပေါ့နော် supply ဆိုရင်ဒီမှာလဲ supply လို့ပြတယ်အဲ့တော့ကျွန်တော်တို့ဒီ modify ဒီ command ban modify ban တွေကိုကြည့်ရတယ်ကျွန်တော်တို့ဘာတွေယူထားဆိုတခါတက်ပေါ်ငါဘာယူထားလဲဆိုတော့ဒါ supply ဒါဆို budget ဒါဆို segment ဒါဆိုရင် supply ဒီမှာလဲတခါတက်ပြတယ်ဒီမှာလဲ selection ထဲမှာလဲကြာနေတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့က supply အဲ number 1 budget ဆိုရင်ဒီမှာရှိတဲ့ point တွေကို budget လို့ခေါ်တယ်ပေါ့နော်သူရဲ့ table က point တွေခေါ်လို့ရတယ်အနားဆုံးမှာရှိတဲ့အနားမှာရှိတဲ့အဆုံးတွေခေါ်လို့ရပေါ့နော်ဘယ်လိုပဲခေါ်ကျွန်တော်က budget ဆိုတာပါတယ်အဆက်ကလေးတက်က1 2ရဲ့ပုံမှာ1ကိုတွေ့တယ်အဲကီကီဘက်ကနဲ့နံပါတ်1ကီဘက်ကနေ1 2 3 4 5ကိုသုံးလို့မရဘူးအဲ့ကောင်ရဲ့ shortcut ကိုသုံးရင်2ရဲ့ပုံမှာ1ရှိတယ်အဲ့1ဟာ budget ဟုတ်ပြီနော်ဒါဆိုနောက်ကပါလဲဆိုတော့ segment segment ကြတော့အနားကို segment လို့ခေါ်တာပေါ့နော်အနားကိုကျွန်တော်ဘယ်လိုခေါ်လဲ segment လို့ခေါ်တယ် segment ဆိုတာကတော့အပိုင်းကိုပြတာပေါ့နော် segment ဆိုတာအပိုင်းနောက်ခုကြတော့ပါလဲ supply supply ဆိုတာတစ်ခုလုံးကိုတစ်ခုလုံးကိုကျွန်တော် supply လို့ခေါ်တယ်ဒီတစ်ခုလုံးကလည်း supply ပဲပေါ့နော်အဲ့တော့ဒီမှာတော့ selection က၃မျိုးရှိတယ်။ budget ဆိုတာပါလေ point နေဒါမှမဟုတ်အနားဆုံးမှာရှိတဲ့ down နေပေါ့နော်။နောက် segment ဆိုတာပါလေမြင်းကြောင်နေအပိုင်းတွေကို segment လို့ခေါ်တယ်။တစ်ခုလုံး selection ပြင်ပါလေ။တစ်ခုလုံး selection ပြင်ပါလေဆိုတော့ supply ပေါ့နော်။အဲ့ဆိုအဲ့ဆိုရင်ကျွန်တော်တို့ကအောက်ပိုင်းရင်ခြေကျော်လေးကိုမလိုချင်ဘူး။မလိုချင်တဲ့ဆိုတာဒီမြင်းကြောင်ကိုမလိုချင်တာ။မြင်းကြောင်ဆိုတော့1လား2လား3လားလို့စဉ်းစားလိုက်ရင်မြင်းကြောင်ကပါလေဆိုတော့ segment အုပ်စုမှာပါလာတယ်2ပေါ့နော်။ကျွန်တော်တို့ keyboard ပေါ်မှာနှိမ့်လိုက်မယ်။ဒီလိုရဲ့ပုံမှာ2ရှိတယ်။ဒီကိုနေပြီးတော့ဒီကောင်လေးကို session ပြီးလိုက်မယ်မလို့ဒီလိုဆိုဘာနဲ့ဖြစ်ရမလဲ delete ဒါဆိုရင်ကျွန်တော်တို့ရဲ့ကြီးပုံတွေရလာပြီပေါ့နော်အကဲ delete ခင်ကမကောင်းဆိုရင်ကျွန်တော်တို့ edit ထဲမှာကျွန်တော် delete ရှိတယ်ပေါ့နော်ဒီမှာ delete ကိုနှိပ်လိုက်ရအဲ့တော့ကျွန်တော်ကရပြီဆိုရင်ကျွန်တော်ကအထဲကို outside ရမယ်ပေါ့နော် outside ရမယ်ဆိုရင် autocad နဲ့ ribbon တွေကတော့ 3 meg ကတော့နည်းနည်းတော့ပွာတယ်ပေါ့နော် autocad မှာဆိုရင် o switch ချက်ပို့ select ပြီးအထဲကိုထည့်ရဲ့ဆိုတော့ဘာလို့ကမှာဆိုရင်ဒီမှာကျတော့ပြောင်းပြန်ဖြစ်သွားရင်းဆုံးဆက်လိုက်ရင်ပြီးရတယ်။အဲ့မှာထပ်ပြီးပြဿနာတက်သွားပြန်အောင်ပေါ့နော်။အမှန်တော့ဒီထဲမှာကျွန်တော်က supply ရတစ်ခုပဲရှိအောင် object ကတစ်ခုပဲရှိလို့ selection ပေးသည်ဖြစ်စေဆက်လက်မပေးသည်ဖြစ်စေ offset ရလို့ရတယ်။ဒါဆိုတော့သို့တော်လေးကျွန်တော်က select တော့ပြလိုက်မယ်အချင်းပါသွားအောင်ပေါ့နော် select ပေးလိုက်။ဘာလို့တကယ် project ကြီးတွေဆက်ရကကြာရင်ဒီထဲမှာ object နှစ်ခုသုံးခုရှိရင်အဲ့တော့ကျွန်တော်ကအဓိကမပြောချင်တဲ့ main concept က object မှာဆိုရင် o switch ချက်ပို့ select ပေးအထက်ကိုရိုက်။အဲ့တော့သူ့ close ရသွားတယ်။ ribbon 3 message မှာကြာအဲ့လိုမသွားတော့ in select ပေးမယ်အဲ့အမှနောက်ထပ်ထပ်ပြီးတော့ပြဿနာတစ်ခုချက်ရှိရယ် selection selection က outcome မှာမရှိဘူးဒီမှာတော့ selection 3မျိုးတော့ရှိတယ်ဘာလဲဆိုတော့ number 1ကဘာကို selection ပေးမှာလဲဘာတစ်ခု selection ပေးမှာလဲ
နမနိမိညောင်းမိညောင်းကြောင်းတွေကိုပဲဆက်လက်ပေးမှာလားစက်ကမဲ့ဆိုတဲ့အဓိပ္ပာယ်ကတပိုင်းစီပါနော်ဓာတ်မွင့်အားလုံးကိုဆက်လက်ပေးမှာအဲ့တော့ကျွန်တော်ရွေးချယ်ရှိရဲ့အဆက်တွေကိုပေးမှာလားမိညောင်းကြောင်းစီကိုပေးမှာလားအကုန်လုံးကိုဆက်ရှင်ပေးရမှာအဲ့တော့ဆက်ရှင်ပေးတဲ့အခါမှာကျွန်တော်အနေနဲ့ကျွန်တော်တို့တကယ်ရွေးတင်တာဘာလို့ရွေးရမှာလဲစက်ပလန်ကိုရွေးတင်စက်ပလန်ကိုရွေးပေးရမှာပေါ့နော်အဲ့တော့အော်ဂန်မှာဆိုအိုဆွေးချက်ပုတ်ဆက်လက်ပေးအတိုင်းနဲ့ထည့်ဒီမှာတော့ကျွန်တော်ဘာလုပ်မလဲအရင်ဆုံးဆက်လက်ပေးဆက်လက်ပေးရင်ဘာယူရမလဲဆက်လက်ပေးခင်ဘာယူရမလဲဘာတက်နဲ့ဆက်လက်ပေးမှာလားစကိမန်နဲ့ဆက်လက်ပေးမှာလားဒါမှမဟုတ်ဆပ်လိုက်နဲ့ဆက်လက်ပေးမှာလားကျွန်တော်တော့ဆပ်လိုက်ကိုယူလိုက်တယ်ယူပြီးတော့သူ့ကိုဆက်လက်ပေးတယ်ဆက်လက်မှာရအောင်ဆပ်လိုက်ယူပြီးမှကျွန်တော်ကဘာလုပ်လဲဆက်လက်ပေးလိုက်တယ်ဒါဆိုရင်ကျွန်တော်ကလေဘယ်ဆဝဲရောက်ရောက်သဘောထားချင်းအတူပဲ memory ချင်းသွားတယ်ဆိုတော့ organ မှာဘယ်လိုခေါ်လဲ offset ဒီမှာကျတော့ offset လို့မခေါ်ဘူးဘယ်လိုခေါ်လဲ online online ကဘယ်ဥစုတွေမှာရှိလဲဆိုတော့ကျွန်တော်ကြည့်ချလိုက်ပါနော် selection နဲ့ဒီဥစုတွေခေါင်းစဉ်တွေကျွန်တော်ပြန်စုလိုက်ဒီလိုပြီးတော့တကယ်တော့ဒီ supply အကောင့်တွေမှာ၄မျိုးရှိတယ်။ဒီ supply ယူထားရဆိုတော့အကောင့်တွေ၄မျိုးရှိတယ်။ supply ရဲ့ surface option ရဲ့ source of ရဲ့ geometry ရဲ့ကျွန်တော်ကဘယ်ထဲသွားမှာလဲ။ geometry ရဲ့သွားလိုက်ပေါ့နော်။ geometry ရဲ့မှာလည်းအများကြီးပဲ။အဲ့ဒီမှာ online ဆိုတာကိုတွေ့ရလိမ့်မယ်။ online ကိုတွေ့တာ။online ကို online ပြီးနောက်မှာကျွန်တော်ဗားရှိတယ်ဆိုတော့တက်မိုးတစ်ခုရှိတယ်ပေါ့နော်။အဲ့တက်မိုးကိုကျွန်တော်ကပေးရမယ်။အဲ့တော့တက်မိုးကိုကျွန်တော်ကပေးရမယ်ဆိုတော့ဒီထဲမှာကျွန်တော်ဒီကြီးပေါင်လေးရဲ့ဒူကဘယ်လောက်ရှိလဲဆိုတော့50ရှိတယ်။အဲ့တော့ကျွန်တော်ဘယ်လောက်ပြရမလဲ50ပေးရမယ်။အကြိမ်ကျွန်တော် supply ယူလိုက်တယ်မယူရနဲ့ကျွန်တော်ဘာလုပ်လဲဆိုတော့ supply ယူပြရနဲ့ဆက်လက်ပြလိုက်တယ်ဆက်လက်ပြပြီးတော့ကျွန်တော်ဒီမှာအတွေ့ original ကဒီကောင်လေးကိုစုနေချင်းနေတယ်ပေါ့နော်ဒီ number လေးဒီပေါ် number လေးနှိမ့်လိုက်ရင်ကျဲသွားတယ်ဒီ selection ဆို selection ဆိုတဲ့စာပုံနှိမ့်လိုက်ရင်ပြန်စုသွားမယ် surface property ပြန်နှိမ့် source selection ပြန်နှိမ့်ဒီထဲမှာ geometry ပြန်နှိမ့် supply ယူထားရင်ဒီမျိုးစီရဲ့အဲ့ဒီက geometry ဖြည့်ချလိုက်အဲ့ဒါလေးပဲဆက်ပါမယ်နော်အဲ့ဒီလိုဆက်ပါအခုကျွန်တော်ကလေဒီ supply supply ယူမယ်ဒါလေးကိုကျွန်တော် selection ပေးမယ်ပြီးတော့ရှင်ဘယ်လိုသွားမလဲဆို geometry ထဲမှာ geometry ထဲမှာသွားပေးရမယ် geometry ကိုတွေ့လာဆံမှာရှိလား geometry ရှိလားဆံမှာဆံမှာလည်း geometry တွေ့လားအဲဆံမှာလည်း screen share လုပ်ရမလား screen share လုပ်ရမလားစကရင်ရှင်းမယ်ဆိုကျွန်တော်ပြမယ်ခဏလေး1 second လောက်စကရင်ရှင်းမယ်ဆိုလို့ရှိရင်ဒီမိုင်းဆီမှာဒီဒါလေးကိုတွေ့လားဒီမိုင်းလက်တော့မှာဒါလေးကိုတွေ့လားအဲ့ဒါလေးကိုတွေ့လားဒီရောက်ကဒါလေးကိုတွေ့လားဆီမှာကျွန်တော်ဒါလေးကိုတွေ့လားဟယ်လိုကြားလားဟယ်လိုအဲ့ဒီပြီးအဲ့လေးကိုနှိမ့်လိုက်ပါနော်အဲ့လေးနှိမ့်ပြီးကျွန်တော်ကဘာယူရမလဲဆိုတော့အဲဘာကြည့်ရမလဲဆိုဒီမှာအန်တိုင်းရစကရင်ရေးပြီးတော့စကရင်ကိုဒီဘက်ကစကရင်ကိုချက်နေအန်တိုင်းရကိုချက်နေဒီကစကရင်ကိုချက်နေရှယ်ကိုချက်နေဖြစ်တယ်ဆင်မအန်တိုင်းရစကရင်ချက်ဒီထဲမှာဆင်မတစ်ခုပေါ်နေမယ်ပေါ်တဲ့တစ်ခုကိုဆက်လက်ပြီးပြီးဘာလို့မလဲရှယ်ကိုဆက်လက်ပြီး clear ဖြစ်တယ်ဆင်မအဲဆင်မတစ်ခုပဲရှိမယ်ကျွန်တော်ကကွန်ပျူတာ desktop နှလုံးပေးတာကျွန်တော်မော်နီယာနှလုံးစီလိုနှစ်ခုပေါ်လာဆင်မဆင်မဒီမှာတစ်ခုပဲရှိနေတယ်အဲဆင်မမဂျိုမက်ထရီဆိုတဲ့စာလေးကိုတွေ့လားမတွေ့ဘူးနော်ဆယ်လက်ရှင်ကိုတွေ့လားဆင်မဆယ်လက်ရှင်ကိုတွေ့လားဆယ်လက်ရှင်ကတွေ့တယ်အဲ့ဆယ်လက်ရှင်ဆယ်လက်ရှင်ရဲ့ဒီဆယ်လက်ရှင်အောက်မှာ surface property ကိုတွေ့လားဆင်မအောက်ကိုဆွဲသွားရင်အဒီလိုဖြစ်နေမယ်ဆင်မဒီလိုဖြစ်သွားမယ်ဆယ်လက်ရှင်ဆယ်လက်ရှင်အောက်မှာ surface property တွေ့လားဆိုတာဆင်မဒီအောက်ဆုံးမှာအဲ့ဆင်မဒီကောင်လေးကိုလေဒီဘက်ပေးကင်လို့ဆက်ချလိုက်ဒီလိုဆက်ချလိုက်လို့ရှိရင်အများကြီးကြက်လိုက်ပို့ပြီးတော့ရှင်းနေမှာနော်ဒါဆင်မနော်ကျွန်တော်ဆိုလို့ရှိရင်အဲပေါ်ဘေးညာမရှာတော့ဒီဘေးညာဆက်ချက်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ကျင်တာကြီးမတန်းစီကြရပါနော်ဘေးတော့နေဆက်ချက်လိုက်ရအားလုံးရလားဒီရလားရပြီးတော့လေးထောင်ပြီနော်ကိုပြောလို့ရအောင်ရလားနားလေလားဆရာလေးကိုမိနေလဲမပေါ်သေးဘူးဆင်မ
အဲ့ဒါဆိုရင်ကျွန်တော် online တွေ့ပြီဆိုရင် 50mm လားမသိဘူးနော်အဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့50အနာခေါက်ကြလိုက်အနာခေါက်လိုက်ရင်အထက်ဝင်သွားလားအပြင်ဝင်သွားလားအထက်ဝင်သွားမှာဟုတ်ပြီနော်အကယ်၍ကျွန်တော်တို့ကအပြင်ဝင်သွားရဲဆိုလို့ရှိရင်ဒီမှာအပေါင်း50နှုန်း50ရှိရနော်ကျွန်တော် 50 နှစ်နိုင်ပြောသွားမလဲအပြင်ရောက်သွားမှားသွားပြီဆိုရင်ကျွန်တော်ကုလုံးဆက်ကိုပြန်နေကျွန်တော်ဝင်နေတာအထက်ဝင်နေတာဆိုတော့မျိုးတတန်း50အနာခေါက်လိုက်အပေါင်းတော့ကတော့ပုံမှန်မရှိဘူးပေါ့နော်ကောက်ကောက်ရကြည့်လိုက်အထက်ဝင်သွားတယ်ဆိုလို့ရှိရင်မှန်တယ်အထက်ဝင်မယ်နဲ့အပြင်ဝင်သွားတယ်ဆိုရင်မင်းနဲ့ငါစီကုလုံးဆက်ခေါ်ပြီးမင်းနဲ့ငါစီပြန်ရိုက်ဆိုရင်ကျွန်တော်ရှိတယ်အဲ့ဒါဆိုရင်ကျွန်တော်ကြီးပါအောင်ပြီးသွားပြီပေါ့နော်ပြီးသွားရင်ကျွန်တော်နောက်ဆုံးအရေးကြီးတဲ့ point 1ပြန်လောက်အောင်ဒီဆုံးကဒီမှာအားလုံးပြီးသွားပြီဆိုရင်ဘာပြန်လောက်မလဲဆိုကျွန်တော်ယူထားတဲ့ session ပြန်ထွက်အခုဘာ session ယူရလဲ subline ယူထားတယ်တွေ့လားဒီမှာ set clip ပေါ့မထွက်ဘဲနဲ့အပြင်ကို session ဖြုတ်လိုက်လို့ဆိုရင်မထွက်ဘဲနဲ့ကျွန်တော်တို့ကအပြင်ထွက်လိုက်ရင်ဒီမှာနင်ချား object တွေဆိုတာ session ပြီးလို့မရဘူးပေါ့နော်အဲ့တော့နောက်ဆုံးပြီးသွားပြီဆိုကျွန်တော်ဘာလုပ်ရမလဲ subline ယူပြရမယ်။နှိမ့်လို့ဆိုကျွန်တော်အပြင်မထွက်ဘဲနဲ့မထွက်ဘဲနဲ့အပြင်ကိုသွားပြီး selection ပြီးနေချား object တွေယူလို့မရဘူး။ရအောင်ဟာဒီလည်းကင်လို့မရအောင်။အဲ့ဒါဆိုဘာလုပ်ရမလဲဆို subline ကိုပြန်ထွက်။ပြန်ထွက်ရင်လေးလေးပေါ့နော်။ subline ကိုပြန်နှိမ့်လိုက်။ဒါဆိုဒီမှာအဆက်တွေပျောက်သွားတယ်။အပြင်ကိုနှိမ့်လိုက်ရင် save မရှိတော့ဘူး။ selection ပျောက်သွားတယ်။ Okay ဒါဆိုရင်ကျွန်တော်ကြီးပောင်ပြီးသွားပြီပေါ့နော်။အခုအရင်ရုပ်ရှင်ပြီးတော့အရင် clear ဖြစ်တဲ့ panel တစ်ခု save ဆဲမယ်ဆိုဒီထဲမှာကျွန်တော်ဗားထည့်မယ်တကားသားလေးတစ်ခုဆဲမယ်ပေါ့နော်ဆဲမယ်ဆိုတော့ကျွန်တော်အရင်ဆုံးကျွန်တော်ကဗားသွားမလဲဆိုတော့ခွေးကိုသွားမယ်ဂျောမက်ထရီရှေ့ကိုသွားမယ်ရှေ့သွားပြီးတော့ကျွန်တော်ဗားနဲ့ဆဲမယ်ဆိုတော့ဒီတော့နဲ့ဆဲမယ်ဆိုတော့ဗားယူရမလဲရက်တန်ငယ်ကိုယူမယ်ဟုတ်ပြီနော်အဲ့တော့အစားတော့မှယူမယ်အဲ့ဒီပြီးသွားရင်အဲ့တော့ကျွန်တော်ကလေဒီရက်တန်ငယ်ကိုဒီထဲမှာလာဆဲမှာခွေးကမျက်စိရှုပ်တယ်ဘရက်ကိုဖြောက်ရင်ဗားအောင်နေမယ်ဂျီကိုနှိမ့်လိုက်ခွေးပြောက်သွားပြီနော်အဲ့ဒီမှာကျတော့ကျွန်တော်စနက်ဖမ်းရမယ်စနက်ဆိုတော့ဒီကောင်လေးရပါတယ်စနက်ကိုယူလိုက် S ကိုနှိမ့်လိုက်ပါနော်မှတ်ချင်တဲ့ဒီကောင်လေးကို click စနက်ကိုနှိမ့်ပြီးသွားရင်ပြီးသွားပြီလားဆိုတော့မပြီးဘူးပါနော်ကျွန်တော်ဘာလုပ်ပြရလဲစနက်ရဲ့ setting ကိုသွားမယ်သွားမယ်ဆိုစနက်ရဲ့ setting ရပါတယ် right click yes or no right click နှိမ့်ပြီးလို့ရှိရင်ကျွန်တော်ဘာနေရမလဲ clear အောင်နှိမ့်ပြီးတော့ end point ရင် mid point ရင်ပြန်ယူပြီးရင်ကျွန်တော် log out ထောင်ပြီးအဲ့ဒါဆိုရင်ကျွန်တော်တို့ကအားလုံးပြီးသွားပြီဆိုရင်စနက်ဖမ်းပြီးသွားပြီဆိုရင် close နဲ့ပြည်တယ်ပေါ့နော်အဲ့တော့သူကြတော့ကျွန်တော်က click မဟုတ် drag ပေါ့နော်ဒီကနေဖြည့်ဆွဲလာခဲ့ဖြည့်ဆွဲလာခဲ့ဘယ်မှာလှုပ်မလဲ drag and release ပေါ့နော် drag and draw ပေါ့နော်ဒီဘက်မှာချမလဲဆိုတော့ဒီပုံဒီဘက်ပိုက်မှလာချမှာဒီကနေဖြည့်ဆွဲလာပြီးဒီဘက်ပိုက်မှလာချဒီဘက်ပိုက်ရောက်လို့ချင်းနောက်ကိုလှုပ်လိုက် drag and release ဒါမှမဟုတ် drag and draw ပေါ့နော်ပြီးပါရင်ဒီဘက်လေးထောင်ပြီးနော်ဒါဆိုရင်ကျွန်တော်တို့ကြီးပောင်ဆက်ပြီးသွားပြီတကားသားပဲဆက်ပြီးသွားပြီပေါ့နော်နှစ်ခုဆက်ပြီးသွားပြီကျွန်တော်မှနှစ်ခုကျန်အဲ့ဒါဗာလဲဆိုတော့ကျွန်တော်ပတ်တာနဲ့လက်ကင်ဆက်ဖို့ကျန်တယ်အဲ့ဒါကိုခဏမေ့ထားလိုက်အဲ့တော့မေ့ထားမယ်ဆိုလို့ရှိရင်ကျွန်တော်ကအားလုံးပြီးသွားရင်ဆိုဗာနဲ့ပြန်ပြန်မယ် right click ပြီးရင်သူ့ကိုကျွန်တော်ဗာလုပ်မယ် 3 တင်ရမယ် 3 တင်မယ်ဆိုရင်ဒီမှာ home key လေးရှိတယ် home key လေးကိုနှိမ့်လိုက်အဲ့တော့စာတော့မှကြီး right click နှိမ့်မယ် home key ကိုနှိမ့် right click ဆိုတာဗာလဲကျွန်တော်ယူထားတဲ့ command လေးကိုပြန်ထက်တာ right click ဟုတ်ပြီနေတယ်ဆိုတော့ဒီ home key ကပါလေ 3 passive view ကို default view ကိုသွားပြတာပေါ့နော်အဲ့ဒီနားလေလားအဲ့ဒါဆိုရင်ကျွန်တော်ကဘာလုပ်ရမလဲဆိုအရင်ဆုံး shortcut ကိုယူရမှာပေါ့နော် snap ကိုတော့ဖြုတ်လိုက်အောင် snap ကတခါကျရင်ကမ်းတွေ့တာဆင်မပြေဘူး snap ကိုဖြုတ်လိုက်ပြန်မှရှိတဲ့ဒီကျွန်တော်ကြီးပောင်တွေကို select ပေးပြီးရင်ကျွန်တော် modify ကိုသွားမှာသွားပြီးတော့အဲ့ကြီးပောင်တွေတော့နာမည်ပြောင်းမယ်ပေါ့နော်နာမည်ပြောင်းမယ်ကြီးပောင်ကိုဘယ်လိုခေါ်လဲဆိုတော့ rectangle 001ဆိုပြီးရေးထားတယ်ကျွန်တော်ကသူ့ကိုနာမည်ပေးမယ်ကြီးပောင်ဆိုတော့ဘယ်လိုခေါ်လဲ KYNGBUNG ပေါင်းကြီးပောင်ဟုတ်တယ်နော် shortcut အဲ့လိုပေးလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီကောင်လေးကိုကျွန်တော် selection ပေးမယ် modify list ကနေနောက်တစ်ခုထည့် H2 ပေါ့နော် H2 ကကျွန်တော်တို့ကကြီးပောင်မင်းမီလီမီလာနဲ့ဘယ်လမ်းမှရှိမယ်လမ်းမ20လောက်ရှိမယ်နော်ဟုတ်လားကြီးပောင်2ကဘောက်ရှိတယ်လက်မ20လောက်ရှိတယ်လက်မ30လောက်ရှိလားလက်မ40လောက်ရှိတယ်ဘလောက်ရှိလဲ100ပြရပြရနော်အေးကြီးပောင်နှစ်လက်မပဲထားတာကိုယ်က6လက်မပုံမယ်ဩဆရာလေးကနေလားဆရာလေးကဘာဆရာလေးကဘာလဲအလူမီနီယံဖရိမ်လားအလူမီနီယံဖရိမ်လားမဟုတ်တယ်ဟောပလိုင်းနဲ့ပလိုင်းနဲ့ပလိုင်းနဲ့နှစ်လက်မပဲထားလား50ဟုတ်တယ်โอเคကိုင်ကိုရောက6လက်မလောက်ထား6လက်မနဲ့ကြီးတယ်6လက်မဆိုဘလောက်လဲဆောင်းမဆိုဘလောက်လဲ150ပေါ့နော်150ဒါပေမဲ့150ထားလိုက်တယ်ပေါ့နော်150ထားတဲ့ခါကျတော့အခုတော့ warframe ဖြစ်နေ warframe ဆိုဘာနေရမလဲ f3 fashion 3ပေါ့နော် facet ကိုပြန်ထားလိုက်အပြင်ထွက်လာကိုဟိုဘက်အနောက်ကိုသွားကျင်တာဆိုတော့150ကိုဗာထားမယ်အနှုတ်150
နောက်ကိုပြန်သွားမယ်ပေါ့နော်ကိုကငကိုတိုင်းဆိုတော့ဘာဖြစ်နေလဲဝါဖိန်ဥပါလိုက်ဖြစ်နေတယ်ကိုကဘာနေရမလဲတစ်ခွက်ကြီးပြန်အဲ့ဒီဆောက်မှမပြီးတော့ရင်ကိုပြန်ဒေါ်လေးထောင်ပေးနော်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဘာကျန်ဆိုជីပုံကျန်လေးပေါ့နော်ជីပုံကျန်တယ်ဆိုជីပုံကိုကျွန်တော်ကဆက်လက်ပြေးလိုက်မယ်ဆက်လက်ပြေးလို့ရှိရင်ကျွန်တော်ကဘာယူရမလဲဆိုတော့မော်လီကန်လေးကနေ H2 ယူလိုက်အဲ့ဒီကလည်းသူက150ဆိုဟိုတတိပြေးနေပေါ့နော်ဒါပေမဲ့ကျွန်တော်တကယ်လို့ကျင်တာသူ့ရဲ့တကားသားဘယ်လောက်ရှိလဲတကားသား35လောက်ရှိမယ်လေသူကနော်35လောက်ရှိမှ25ရှိမယ်တက်မှောက်ပဲဆို35လောက်ရှိမှ25ထားလာဘယ်လောက်3 35လား38လားခဏကြာတာ35လားအဲ့ဒါက35လောက်လုပ်လိုက်မယ်နော်အဲ့ဒါဆိုရင်တကားသားနှစ်ခုရပြီအဲ့ကောင်ကျတော့ကိုနာမည်ပေးရမယ်နော်တကားသားတကားသားကျတော့ဇေအင်းရယ်ပေါ်ကြီးတယ်ဒီရဒဂျီကတင်းစီရသားတကားသားဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်ကဒီထဲမှာစာရင်းနော်ဒေါ်ပန်ဒီဟိုကတော့ PPMPN တန်းတယ်ဟုတ်ကဲ့အဲ့ဒါဆိုလို့ဆိုရင်တကားသားဆိုတာပြီးပြီလာပြီအယောင်တွေကတော့ပြောင်းလဲပေါ့နော်ကျွန်တော်ဒီယောင်ကြီးကယူဆိုးရဲဆိုနှစ်ခုလုံးကိုဆက်ရှင်ပေးပြီးတော့ဒီ modify နေရနေပြီးတော့ဒီ color လေးမှာကျွန်တော်အပြောင်းလေးထားပြီးလဲပေါ့နော်ကြည့်ရရေးကြည့်လို့ခေါင်းလာဟုတ်ကဲ့ပြီးလို့ရှိရင်အနားဆောင်လေးရောနည်းနည်းဖော်ကြည့်နော် A face ဆိုပြီးတော့အဲ့ဒီပြီးသွားလို့ယူလို့ယူလို့ရှိရင်ကျွန်တော်တော့ဒေါ်လေးထောင်ပြီတော့ဒီမှာညကောင်လေးဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်ဗာလဲဆိုတော့သူ့ရဲ့ဒီကားစားလေးကအဝေးရကြည့်တဲ့ခါကျရင်ကျွန်တော်က runner ချတဲ့ခါကျရင်ဒီနှစ်ခုကပေါ့နော်တသားလေးလိုဖြစ်နေတကယ်တော့အဲ့လိုမျိုးပြင်မတကားကြီးမှာကြောင်လीတကယ်တကားကြီးမှာကြောင်နှစ်ခန်းလေးနည်းနည်းလုံးပေးရအဲ့တော့ကျွန်တော်ကနှစ်ခန်းလုံးမယ်ပေါ့နော်နှစ်ခန်းလုံးမယ်တော့ခေါင်းစစ်တဲ့ဒါနောက်ဆုံး finishing တက်တဲ့သုံးမှာနော်နောက်ဆုံး final finishing သုံးမှာနကူလုံးကိုဆက်လက်ပြီးဆက်လက်ပြီးလို့ညနေပြီးတော့ကျွန်တော်ချမ်းပါ CHA ချမ်းပါအောင်လိုက်ပါတော့။ဝင်ရပြီလား။ပြရရင်ဆောက်ရမှပြည်မယ်။အဲ့ဒါဆိုရင်ကျွန်တော်ကချမ်းပါမှာဆိုကျွန်တော်အမောက်များသွားတယ်ပြောသွားတယ်။အနာလုံးနဲ့အည်တက်ကပို့ပြီးတော့အကြီးသေးဖြစ်သွားတယ်ပြည်။ပြီးလို့ရှိရင်စိတ်ကမဲ့မြင်းကြောင်များသွားတယ်လေ။မြင်းကြောင်ဇီရိုဆိုတာထားခဲ့မယ်ဆိုရင်ချမ်းပါဒေါင်ကျွေးဖြစ်သွားတယ်။ဒီကြောင်ဆိုရင်၃ကြောင်ဖြစ်မယ်။နကူကတစ်ကြောင်ရှိမယ်။အပေါ်မှာတစ်ကြောင်ထည့်မယ်။အောက်မှာတစ်ကြောင်ထည့်မယ်။ဟုတ်ပြီနော်။နှစ်ကြောင်တူးကြည့်မယ်။၃ကြောင်တူးကြည့်မယ်။၄ကြောင်တူးကြည့်မယ်။အဲ့တော့ကျွန်တော်ပုံမှန်ဆိုရင်ဘယ်လောက်ထည့်လဲ။ဒီကြောင်မှထည့်တယ်။အဲ့ဒါပိုကောင်းကြီးနှစ်ကြောင်မှထည့်တယ်။ဟုတ်ပြီနော်။အများကြီးလုံးကြုံက3ကြောင်ပဲ။အဲ့တော့ကျွန်တော်တို့ကနှစ်ကြောင်မှလုံးစေထည့်မယ်။ခြံပိုင်းအမောက်က6မီဖြစ်နေပါတော့။ကျွန်တော်က3မီလောက်ဆိုတော့ပြီပေါ့။ဘာကြောင်လဲဆိုကျွန်တော်ဒီအပေါ်ကကြီးပေါင်းတဲ့အောက်ကတကားဖွဲချမ်းမီနေတယ်ဘယ်လောက်ပဲ။အဲ့တော့ကျွန်တော်တကယ်မှန်မှာအမောက် 3 segment ကို2ကျွန်တော်တို့လေတကယ်တော့ခြံပါကိုကျွန်တော်ကဖန်ဖြေတစ်ခုနေကြသိနေတာ။ဒါပေမဲ့တကယ်ခြံပါထွက်တဲ့ခါကျတော့ error ရှိရတယ်နော်။ဒီချမ်းမှာမြင်းကြောင်နဲ့ဒီဘက်မြင်းကြောင်ပါပဲဆိုတော့လာပြီးတော့ဆက်ပြရမယ်။နည်းတော့ error ရှိတယ်ပေါ့နော်။ဒါပေမဲ့ခဏထားလိုက်အောင်။ဒါကြီးကျွန်တော်လိုက်မရှင်းသေးဘူးပေါ့နော်။ဒါဆိုရင်ကျွန်တော်ကအပြုံကိုရှင်းနေပြီးတော့ selection ဖြောက်လိုက်မယ်။ဒီမှာကျွန်တော် if ကိုဖြုတ်လိုက်။ဒါဆိုရင်ကျွန်တော်တကားကိုရေဘူအားဖြင့်ပေါ့နော်။အကျဉ်းနဲ့အားဖြင့်ကြည့်မယ်ဆိုကျွန်တော်တကားလုံးဝတကားနဲ့ချက်နဲ့တူသွားတယ်။ညစောနော်ကျွန်တော်တကားဒီအကျဉ်းနဲ့အားဖြင့်ကြည့်မယ်ဆိုရင်ကြီးပေါင်တဲ့တကားနဲ့ကလုံးဝတင်ချင်ချာတိတာကွဲပြားနေရအောင်တွေ့ရတယ်။ညစောနော်ဘာကြောင့်လဲဆိုတော့ကျွန်တော်ကအနှက်ခမ်းသားလေးလုံးသားပဲ။အဲ့ဒီ clear ဖြစ်လားအဲ့ဒီနားလေနော်အဲ့ဒါဆိုရင်ကျွန်တော်တကားချက်ဆွဲတာကိုအခြေခံစတင်ပြီနော်နည်းနည်းလေး polygon လေးမှားနေတာဒီနားမှာဆိုရင်ကျွန်တော် polygon လေးမှားနေပေါ့နော်ဒါလေးဒါပေမဲ့ခဏ forget လုပ်လိုက်အောင်အဲ့ဒီနားလေလားပြီးတော့ seven စနေလေကျွန်တော်နည်းနည်းလေးမှားတဲ့အပိုင်းရှိရပေါ့နော်တကယ်ရင်ကြတော့ကျွန်တော်စနေနေ့စနေကဒီဘက်ထဲမှာပါလာမယ်ကြီးပေါင်းတစ်ချောင်းရှိမယ်ဒီမှာကြားမယ်ကြီးပေါင်းတစ်ချောင်းရှိမယ်အပေါ်မှာကြီးပေါင်းတစ်ချောင်းရှိဟုတ်ပြီနော်အဲ့ဒီနားဟုတ်တယ်မလားလုံးတော့နေမှာကြာဘူးလို့လေတခါကျရင်အပေါ်ကြီးပါအောင်အပေါ်ကြီးပါအောင်ကိုကျွန်တော်တင်ကြတော့ချိုးသွားတဲ့ခါကြီးရှိရပါတော့ကျဲလို့လုံးကနေမှာလေတင်ကြဒီလိုမျိုးတင်ကြတော့ချိုးသွားတာဟုတ်တယ်နော်အဲ့လိုချိုးသွားခါကြီးရဲ့အဲ့ဒါကတကယ်ဒီမှာမီလီစင်မော်လေဒါကတော့ကျွန်တော်လူပိုလီမော်လေအကြမ်းမင်းတင်အကြမ်းမင်းတင်ခါကျရင်သူကဘာလို့တကယ်တော့ဒီမှာဒီလိုတင်ကြတော့ချိုးရမှာပါနော်လုံးဝမချိုးသေးဘူးဒါ basic ပဲပြတယ်အဲ့ဒီနားလေလားဒါလုံးက basic ဆိုတော့ဒီထိနားလေနော်ပြီးရင်ကျွန်တော်တခါဒီတခါဘယ်လောက်လဲဆိုတော့၃မိနစ်ကအဲ့တကားဆိုင်ပြန်မျိုးရှိတယ်ခုနှစ်မျိုးတော့ကျွန်တော်ဆက်ပြီနော်အလုံးရလားတကားဆိုင်ခုနှစ်မျိုးဒီလိုပုံစံမျိုးကျွန်တော်ကဘိန်းပေါက်လေးထည့်လို့ရတယ်ဘိန်းပေါက်ကျတော့အောက်မှာကျွန်တော်ခြေတော်ပါသေးအပိတ်ဖြစ်သွားတယ်နော်ရဲဆောင်တော့အလုံးကြလားအလုံးကြလားဒီလိုပုံစံမျိုးပဲအပေါ်ကလည်းကျွန်တော်အချောင်းရှိမယ်အောက်ကလည်းကျွန်တော်ဖြတ်ဆရာမလို့ဒီလောက်ကလေးနဲ့တကားကြည့်ပေါက်လေးပါပြီးတော့ဘိန်းပေါက်ခုနှစ်မျိုးတကားခုနှစ်မျိုးမပြန့်ရမလား